သူတော်ကောင်နတ်ကောင်းမဆိုတဲ့ပုံမြင်လေးကိုဒီနေ့ညမှာနားထောင်ကြရအောင်။ဟိုးရှေရှေတုန်းကဘာယာနေတီပြီးမှဗျပရံမင်းကြီးမင်းပြုတ်တဲ့။အဲ့ဒီအခါဖရာအလောင်းဟာတကြွယ်အမျိုးမှဖြည့်ပြီးအိမ်ယာတီထောင်ကရံဝယ်ဖောက်ကားကုံသွဲလုပ်ငန်းနေလုပ်ကြတာပေါ့။အဲ့လိုအလုပ်တွေသူ့ရဲ့အသက်မွေးဝမ်းကြောင်းအဖြစ်ကုံသွဲလုပ်ငန်းနေလုပ်ကြရင်တနေ့တော့ဖရာအလောင်းတကြွယ်လေးဟာညီဖြစ်သူရဲ့ကုံဆက်သွဲပြီးတော့ဘာနဲ့တရွာကိုတွားရောက်ရောင်းဝယ်ကြတဲ့အသက်ပြတထောင်ရခဲ့တာပေါ့ညီကိုနှစ်ယောက်ဟာကုံရောင်းကုံဝယ်တွေလုပ်ပြီးရေလန်းခီးကနေလှေစီးပြီးပြန်လာခဲ့ကြတဲ့လန်းခီးအကြားမှာမြစ်စိတ်တစ်ခုကိုရောက်တဲ့အခါကမ်းမှာလှေဆိုင်ကပ်ပြီးသူတို့ညီကိုနှစ်ယောက်ထမင်းစားတောက်ကြတာပေါ့ဖရာအလောင်းဟာထမင်းစားတောက်ပြီးစားကျွေးစားကြံတွေကိုအလဟတ်တက်မဖြစ်စေဘဲငါတို့ကိုစွန့်ကြဲကျွေးမွေးကကုသူအဖို့ကိုမြစ်ဆောင်နဲ့တို့အားအမျှပေးဝေလေတဲ့အဲ့ဒီနောက်ဖရာအလောင်းဟာတဲတောင်ပြင်ပေါ်မှာအပေါ်ယုံပစိုးကိုချခင်းပြီးခိတာခဏအပန်းဖြေလဲလျောင်းလိုက်တာပေါ့သူဟာခဏတစ်ဖြုတ်ကလေးအိပ်ပျော်သွားတဲ့ဖရာအလောင်းလေးအိပ်ပျော်ခိုက်မှာညီဖြစ်တဲ့အမိုက်ကလေးကအသက်ပြတထောင်ကိုသူ့တူးရဲပိုင်လိုတာကြောင့်ညံနီညံနဲ့တွေထုတ်ပြီးကြောက်စီခဲတွေကောက်ပြီးအသက်ပြတို့ပုံတံဖြစ်အတပြတို့ရဲ့အနီးနားမှာချထားလိုက်တဲ့ကွယ်အဲ့ဒီနောက်မှာမကြမီမှာပဲဖရာအလောင်းလေးကနိုးလာတယ်လှေနဲ့ဆဲပြီးတော့ခီးထွက်ခဲ့ကြတယ်မြစ်လေလောက်ရောက်တဲ့အခါမှာညီဖြစ်သူကလှေကိုရုတ်တရက်တင်းဆောင်အောင်လှုပ်ပြီးအမှတ်မဲ့ငွေထုတ်လွတ်ကြဟန်နဲ့ကြောက်စစ်ခဲလို့သူအမှတ်ထားတဲ့အထုပ်ကိုရေထဲလွတ်ချပါလေရောကွယ်အဲ့ဒီလိုချလိုက်ပြီးတဲ့နောက်မှာငွေထုတ်လို့ဆိုပြီးတော့ငွေတွေကိုထုတ်ထားတဲ့အထုပ်လို့သူမှတ်ထားတဲ့အထုပ်ကိုအမြန်ဖွက်လိုက်တဲ့။ဖွက်ပြီးတဲ့နောက်မှာတော့ဖရာအလောင်းဟာအကိုငွေထုတ်တော့ရေထဲကျသွားပြီးဒုက္ခပါပဲဗျာ။ဘယ်လိုလုပ်ရမလဲလို့ပူဆွေးဟန်ပြုလိုက်တဲ့ကွယ်။ညီငယ်ကလည်းစိုးရိမ်ပူပန်မဖြစ်နေ။ဘဲတက်နိုင်မလဲလို့ဖရာအလောင်းလေးကသူ့ညီကိုနှစ်သိမ့်လိုက်တဲ့။အဲ့ဒီနောက်မှာအတီတီကိုအိမ်ကိုပြန်ရောက်ကြတဲ့အခါညီဖြစ်သူကကမန်းကနန်းနဲ့သူ့ဝှက်ထားခဲ့တဲ့ငွေတို့ကိုဖြည့်ကြည့်လိုက်တဲ့အခါမှာကြောက်စစ်ခဲတွေကတွေ့ရလေတော့တယ်ကွယ်အဲ့ဒီတော့မှတခါတည်းကိုချိုးနေပြီဆိုပြီးယွံ့ကျိုးမရသူဖြစ်ရလေတော့တယ်ကွယ်သူအကောက်ကြမ်းပြီးကြောက်စစ်အထုပ်လိုမှတ်ထားပြီးရေထဲချလိုက်တဲ့အထုပ်ကတကယ်ငွေတို့ဖြစ်နေတာကိုမြေဆောင်နဲ့ဟာဖရာအလောင်းရဲ့ဂျေဇူးကိုတုံ့ပြန်ဆက်လိုတာကြောင့်ငွေတို့ကိုငါးကြီးတကောင်အားမျိုးစေတဲ့အဲ့ဒီနောက်မှာမြစ်ဆောင်နဲ့ရဲ့အာနုဘောကြောင့်အဲ့ဒီငါးကြီးကိုမတန်တဆဈေးနဲ့လှဲ့လေရောင်းချတဲ့အတွက်မိသူမှမဝယ်နိုင်ကြဘူးတဲ့ကွယ်နောက်ဆုံးတော့ဖရာအလောင်းတကြွယ်အိမ်မဲဆက်ရောက်လာတဲ့တင့်တော်တဲ့ဈေးနဲ့ရောင်းချခဲ့လေတာပေါ့အဲ့ချင်းတကြွယ်ရဲ့မယားဟာငါးကြီးကိုခုတ်ပိုင်းတဲ့အခါဝမ်းပိုက်အတွင်းကငွေတို့ကိုတွေ့ရတဲ့အတွက်ဝမ်းသာအားရနဲ့ဖရာအလောင်းကိုပြတဲ့ကွယ်ဖရာအလောင်းလေးဟာမိမိရဲ့ငွေတို့ဖြစ်ချောင်းကိုသူချက်ချင်းတီးလိုက်ပြီးတော့ဖြစ်ပြက်ပုံလေးကိုပြန်ပြီးတော့တွေးတော့လိုက်တဲ့အဲ့လိုတွေးတော့နေတဲ့အချိန်မှာမြစ်ဆောင်နတ်ကပေါ်လာပြီးတော့ကိုထင်ပြက"အိုတကြွယ်ငါးတွေကိုကျွေးမွေးလှူပြီးတော့ကုသိုလ်အဖို့ငါအာဝေးငှခဲ့တဲ့အတွေ့တင့်ကျေးဇူးကိုတုတ်ပြန်လိုတာကြောင့်ယခုကဲ့သို့ငွေတို့ကိုပြန်လေရအောင်ကြံဆောင်ပေးခြင်းဖြစ်ပါတယ်"တင့်ကြီးဟာကောက်ကြည့်ပြီးငွေထုံမှားပြီးတော့ရေထဲချတယ်သူ့တူဦးထဲပိုင်ကြံတာကြောင့်သူ့အာခွဲဝေမပေးလေနဲ့လို့မြစ်ဆောင်နဲ့ကြည်ဟာဆိုးပြီးတော့ပြောက်ွယ်သွားနေတယ်ကွယ်ဖရာအလောင်းဟာမြစ်ဆောင်နဲ့တားမြစ်ခဲ့ပြီးမဲ့ကုံသွယ်စင်ကငွေကိုတဝက်စီယူရန်ဂရီးပြုတ်ခဲ့တာကြောင့်အသက်ပြား900ကိုညီဖြစ်သူထံပေးပို့လိုက်တယ်ကွယ်ဒီအကြောင်းလေးဟာဥပမာနဲ့တကွဆေးသူဟောင်းပညာရှိကဝိသူမွန်တို့ဟာသူတော်ကောင်းနတ်ကောင်းမလို့ဆိုယူပြုခဲ့ကြလေတဲ့ကွယ်ကလေးတို့ရေဒီဇာတ်ကြောင်းလေးကိုနားထောင်ပြီးကောက်ကြည့်ပြီးတော့မတရားပြုလုပ်တဲ့သူဟာပစ္စည်းတွေလည်းဆုံဆုံးနဲ့ဒုက္ခတွေလည်းဖြစ်တတ်တဲ့ဘုံကိုမှတ်သားထားကြရမယ်နော်ကဲအကိုဖြစ်သူကဖရာအလောင်းလေးဖြစ်တဲ့အတွက်သူကောင်းမှုအကျိုးကိုပြန်ခံစားရကနတ်ကောင်းတို့ရဲ့ပြန်လည်ဆောင်မမှုကိုလည်းသူခံရတယ်မှတ်သားကြရမယ်နော်သူတော်ကောင်းတွေရဲ့စိတ်ဓာတ်ကိုသားတို့သမီးတို့လည်းမွေးမြူကြရမယ်သူများအပေါ်
ကောက်ကျစ်စင်းလဲယုံပါတယ်စိတ်ထားတွေမရှိကြရဘူးနော်ကျေးဇူးများကြီးတင်ပါတယ်ကောင်းတော်ညလေးဖြစ်ကြပါစေဒီချက်ခွင့်ချုပ်ဖြစ်ပါတယ်